My husband. Yes. Love me so much. Yeah. I'm happy. I'm happy. And happy, happy, happy. Ay, cambio el mierda, está bien la madre de la semana Valencia. Duale, Mingla Sona, Yapain Livesidio. Cuál es mi amigo de Cutoleta. Es Ariali, Adon de Piozari Cupia. Ay, hipo, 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 My husband. Yes. Love me so much. Yeah. I'm happy. I'm happy. And happy, happy, happy. Ay, cambio el mierda, está bien la madre de la semana Valencia. Bueno, tú ne, chano ne, tú y la time ma, alo. Te cuco pa no, o pio ay, mano manio ga, alo. Ari, ha ta ni ane di si ja. Ma ta paro, chu time ina la misio. Ma phone ni si cha la ne. Tú ale, wa tío ne tío a pian la mano. Ma cuba pio la ne, tú a pian video, pio le sacalón, tú a pio la ne, cuba pian video. O เปลี่ยนเปลี่ยวနိုင်တဲ့အဲ့လိုလက်တလောပေါ့ချက်ချင်းဖြစ်လာတဲ့ညံလေးတွေရှိကြတယ်ပေါ့အဲ့ကြောင့်ကိုနာလိုပြည်သက်တွေကြီးတိုင်းလည်းအဲကြီးနူးပါတယ်အားလုံးရေးနေမှာပြုံးသွားတယ်ပေါ့နော်အဲအားလုံးရေးကြီးလိုက်တာဒါလေးကိုကြီးလိုက်တာနဲ့ဟိုအပျော်လေးတွေကူးဆက်တယ်ပေါ့အဲ့လိုလေးတွေအဓိကတွေးလိုက်တိုင်းမှာဘာညာရဲ့တော့ဟိုဘယ်နဲ့လို့အမှတ်တရလေးဗီဒီယိုလေးရိုက်ဖြစ်တယ် I'm from California. LA. Do you know? Hollywood. Yeah. I know. Yes, yeah. Yes. Yeah, do that somehow. English is a good one. I'm not sure. I'm not sure. I eat a lot of food. ละอะเดละอะเสียมรู้တော့ဟုတ်တာဒါပြန်ပြီးတော့သင်ကြားဖို့ချမယ်လေဗယ်ရောက်နေပြီဆိုတော့သူဟာတာနဲ့ပြန်ပြီးတော့ကွန်မန့်လေးရေးထားတွေ့ရပါအဲ့လိုဆိုတော့အဓိကတော့ဟိုဒါကအကူရဟိုပြောလို့ရှိရင်တက်လို့ပြောနာလည်းမဟုတ်သိလို့အဓိကအပြောပါအားလုံးအပြောသဘောလေးနဲ့ပဲကြီးစေချင်ပါတယ်ဒါကကွန်မန့်လေးပေါ့နော်အတန်အတွက်ဒီမှားနေတာလေးတွေကလည်းပြောစရာเนาะစကလုံးနေမှားနေတာလေးเนาะမှားနေရတာပြောစရာနေနဲ့ပဲကြီ
ဘူးမရပါဘူးเนาะကိုက broken နေပါအကျိုးပဲလေးပဲနည်းနည်းပါးပါးပဲကြောက်တတ်တာပါအဲ့တော့ဟိုကုသလေးတွေဒါဘာပြောကုသလေးတွေစီပြန်စီးပူအောင်ပါဘောနော် right from and from ရောက်တကုโอ้ရောက်တကု yes ရောက်တကု yes where near 7 o'clock oh I see